QB နဲ့ export ထုတ်ထားတဲ့ miss down file ကိုကျွန်တော်တို့ mastering လုပ်ပေးရမယ်အဲ့တော့ခုန miss down track ကိုကျွန်တော် mastering project ဆောက်ပေးရမယ် ISO 2 ozone a နဲ့ mastering project ဆောက်ပေးမယ်အဲ့တော့ ozone a ကိုဖွင့်လိုက်ဖွင့်ပြီးကျွန်တော် miss down လုပ်ထားတဲ့ဟာကိုဆွဲထည့်လိုက်ဆွဲထည့်ပြီးတော့သူ့ကိုလည်းအဲ့လိုတစ်ခါလဲနာမည် copy ယူသွားလိုက်မယ်ပြန် save လုပ်ကြမယ်ကျွန်တော်တို့ဘယ်မှာထားခြင်းလဲဒါကတော့ကိုကြိုက်တဲ့နေရာမှာကို save လုပ်လို့ရတယ်ကျွန်တော်ထားပါတော့ desktop မှာ save ခြင်းလဲကျွန်တော် desktop မှာကျွန်တော် save လိုက်ပြီ okay ဒါမှမဟုတ်အဲ့ခုနက master အော်ကျွန်တော်ရဲ့ header tail ကိုသွားမယ်ပြီးရင် qb 5 mastering ဆိုတဲ့အထက်မှာကျွန်တော် save မယ်ဆိုလို့ရှင်လဲ okay လိုက်ပြီးရင် save လုပ်လိုက်ဒီမှာတော့ရောက်လာပြီနော်အဲ့ဆိုလို့ရှင် text တွေပိတ်လိုက်မလိုတဲ့နေရာတွေကျွန်တော်ပိတ်ပြီးတော့ save လိုက်လို့ရပြီ okay ပိတ်မယ်ပိတ်ပြီးပြန်ဖွင့်ကြည့်ဒီမှာမပွင့်ကြလိုက် right click open အဲ့မှာကျွန်တော်တို့ခုနကဟို project save ထားတဲ့အတိုင်းမှာပြန်ပွင့်လာပြီ